อารมณ์มั้ยล่ะครับคือเราดูดิอัจฉริยะสุดเลยดิหัวบ่ดิตู้เมโลดี้นี้โตฉะหลอกเล่นละดีอ่ะเนาะตูก็เมโลดี้อ่ะดีโอชินๆมั้ยเออตูอ่ะเมโลดี้นี้ยูเองกูเอพอเบเบลักอ่ะเออเนี่ยญาไปเลยบ่ดิเราตื่นกินน่ะดิก็ตะคู่เนี่ยตะคู่ฉိတ်ဆက်ปုံตื่นกินน่ะสุดแล้วเนาะดิเปียโนโอนลี่อัจฉริยะตื่นกินน่ะสุดแล้วอะตูนึกว่าจี้อ่ะเนาะนึกก็แล้วดิมาเนาะตูยี้อ่ะนึกก็ဒါနှုတ်ကလိုရေးရတာပေါ့ဒါပေမဲ့တင်းကျွန်တော်တို့ကကြတော့ဒီအဆင်ပြေအောင်ဒီမှာဟောဒါတော့ဒီ audit ကရွှေ့သွားနိုင်တယ်ဒါတော့တစ်ချက်ပေါ့နော်သတိပြုပါပါပေါ့ဒါလို့အားဆရာကျွန်တော်မရွှေ့ယူဆိုလဲနှုတ်ကန်းဒီလိုရတယ်ကဲအဲ့တော့ကျွန်တော်တို့ဒီမှာဘယ်လိုမျိုးปัดตันต้องเลยนะสรเราจะซุยนี่เนี่ยตื่นจาจ๋าล่ะป่ะเนาะนกตุนกก็ดิมามีลาโซตีโรมีซูตัวดาวตัดตัวมาป่ะเนาะชัวร์ยังว่าดิบะจ้ํามาก่อไก่มาสรก่อเนี่ยดิปี้หมู่นี่เนี่ยฉိတ်กว่าคลุ๊กไต่มาสรだแม้จนฉိတ်ดิบะรู้ดีมั้ยสรจะด่าอยู่มั้ยเนาะที่ปัดตันอยู่มั้ย15 15 25 3ดาวอยู่มั้ยအော်ဒါယူမယ်နောက်တောင်းယူပါနော်အဲ့ဆုံးမကြောကျွန်တော်ဒီဖာကိုမထည့်ခြင်းမထည့်ခြင်းတော့ကျွန်တော်တို့ပတ်တန်တုံးပြောင်းလိုက်ပါဒါယူမယ်อ๋อธรรมชาติเราเปลี่ยนไว้พี่1 5 1 2 3โอเคอะล่ะตัวเราพวกเราอ่ะดีปฐม4บ้าโหเว้ยสะเลยพี่แล้วเล่นล่ะดีอ่ะเนาะแล้วปฐม4บ้ามาเนี่ยปตันอ่ะ2မျိုးเปลี่ยนมามาโหเนาะโอเคจิ๋มเปฐมมีโหบลูดิ๋มเลยซิก็จ๋าพี่ดาวย่องดิ๋มเลยจำล่ะแล้วก็ดูอยู่เนาะเออมีโดนะถอดได้ตุ๊ปัดตัดมาละเลยเลยกว่าทีมาจะรอโคบัดนกก็จ่าไว้ลาจ่าเลยเออมีลาสู่จ้ะรอสู่อยู่ติล่ะทําไมจะตักกันได้ซะอยู่ได้มั้ยเนาะกาบอยู่เลยจ้ะรอไต่ดาวอยู่อะรอปกติส่วนเนาะကြားပါမယ်เนาะဒါပေမဲ့ဒီမှာနှစ်ခုစုံတော့ယိုးရတာပေါ့အဲ့တော့ဒါလေးရေးကြည့်လိုက်ရင် G ကိုဒါလေးယူလိုက်ပေါ့ဟောဒါလေးကြားသွားတော့ပို့ပြီးတော့ harmonic ဖြစ်သွားတာပေါ့ဒါပါပဲเนาะအဲ့တော့ pattern ကိုသွားပေါက်နေပြီဆိုရင်ကျွန်တော်တစ်ခါတော့ဒီကြည့်အောင်ညာဘက်တီးရတာဘာမှမရှိတာเนาအော်အဲ့မှာကျွန်တော်ကဒီကိုဆင်းလာနော်တီတို့ကိုကျွန်တော်နော်ကျွန်တော်ကိုဆင်းလာနော်သူ့အမှန်တကယ်တီးရမှာဒါမို့တီးလို့ရတယ်နော်ကိုကြိုက်လို့တီးနော်ဒါပေမဲ့ကျွန်တော်ကဒါမျိုးလေးကိုပူကြိုက်လို့ဆင်းလိုက်တာဒါကဆင်းရင်ငါရရနော်အဲ့တော့ဒီစီစီနေရရဲ့မီလာဆိုတူတယ်တီရိုမီဆိုဆို
ဒီကျွန်တော်တို့ကဒီအော်တက်ကရွှေ့သွားတာနဲ့ဒါတို့တော့တစ်ချက်ပေါ့နော်ဒီအောက်ကိုကြားတော့ကျွန်တော်ပြောင်းပြီးမယ်ဒီအောက်ဆက်တည်နေတဲ့ခုနကရှေ့မှာတီးခဲ့တဲ့သုံးပါးလုံးရဲ့ပတ်တန်ကိုဆက်ပြီးတော့တီးနေရတယ်ဒါမဲ့ကျွန်တော်တို့ကဒီကျွန်တော်ဒီဖာတန်လေးကိုမကြိုက်ဘူးကျွန်တော်ဒါလေးကြောင်းလိုက် 1 5 3 5 1 5 1 3 5 3เนาะสีแรกที่มาဆိုရင်1 5 1 3 5 3เนาะတော့ကျွန်တော်ဒီပက်တန်လေးကိုကျွန်တော်ပြန်သုံးလို့ရတယ်เนาะကျွန်တော်ဟောကြီးလေးကြီးပြီးတာเนาะစီแรกကြီးမှာဆိုရင်1 5 1 3 5 3เนาะဒါပဲအဲ့ဒါကိုကျွန်တော်အိမိုင်တာဝန်ထားတော့1 5 1 3 5 3ပေါ့เนาะဒါလေးပဲเนาะโอเคအဲ့တော့ကျွန်တော်ဒီလေးပါးကိုဆက်လေးကြည့်အောင်เนาะ နောက်တစ်ပိုင်းမှာဆက်တွေ့เนาะ